ကျွန်တော်နေရာမျိုးတွေဆိုမသွားရင်မလာရင်ရာမျိုးရှိရဲ့ဥပမာဖြင့်အိနာလုံမျိုးဆိုလို့ရှိရင်အမကခွဲခြားဆက်ဆံမှုမျိုးတွေအရင်ရှိမလားဆိုတာကြောက်ကြောက်ကြီးဖြစ်နေရပါတော့အခုဆိုလို့ရှိရင်ရေရုံကြီးကြီးရေရန်ဝင်နေသွားလာလိုက်နေအဲ့ဒါလည်းတကယ်ကိုအမဘဝအတွက်သက်တောင့်သက်တာဖြစ်စေအကြောင်းရပါပဲ ကျင်းစော့ရပါတော့အမရင်တော့မဆော့ဖြစ်ဘူးအခုဆိုတော့ရင်တော့တေချာဆော့ဖြစ်တာရှစ်လလောက်ရှိပြီဟိုကျမကြီးလည်းပုံကောင်းတယ်ပြီးလို့ရှိရင်အမောခံနိုင်တယ်အလုပ်တွေပိုလုပ်နိုင်တယ်ပြီးလို့ရှိရင်အလှပအတွက်ပဲပြန်ကြည့်လို့ရှိရင်လည်း body weight ကိုထိမိတာဖြစ်သွားတယ်အဲ့တော့အမအရန်ကြိုက်တယ်ပြီးလို့ရှိရင်အထူးသဖြင့်အမရင်တော့ဆိုအတုတွေအရန်ဝင်ရတယ်အခုဆိုလို့ရှိရင်တေချာ train ပြီးတော့ဆော့တဲ့အခါကျတော့ဘာမှအတုတွေအသိအကူစရာမလိုတော့ဘူးပေါ့နော်တစ်ခါနောင်တမရခဲ့ဘူးနောင်တဆိုတဲ့အကြောင်းကိုဒီကိစ္စနဲ့ပတ်သက်ပြီးနောင်တဆိုတော့တစ်ခါမတွေ့ဘူး